ကဘာကျော်လောင်းမဲ့စွမ်းရည်နဲ့မားတောင်တကောင်ပွားမြင်းချံမျိုးသားတင်လင်းခန့်လူတယောက်ရဲ့ခန္ဓာကိုယ်လေးချင်းတစ်ခုလုံးကိုလက်တစ်ဖက်ထဲနဲ့ထိန်းချုပ်ပြီးတော့ကင်မီကယ်ပုံစံထောင်ပြနိုင်မှုဆိုတာကဖြစ်နိုင်ပါမလားလို့မေးခွန်းထုတ်စရာရှိပါသည်ဒါပေမဲ့အဲ့လိုမျိုးမဖြစ်နိုင်ဘူးလို့ထင်ရတဲ့စွမ်းရည်မျိုးကိုပိုင်ဆိုင်ထားတဲ့မြန်မာလူငယ်လေးတယောက်တကယ်ရှိနေတာဖြစ်ပါသည်သူကတော့မားတောင်တကောင်ပွားလို့တင်စားလာတဲ့မြင်းချံမျိုးသားမောင်တင်လင်းခန့်ပဲဖြစ်ပါသည်ကျွန်တော်ခုမြင်တွေ့နေရတဲ့ကလစ်စတန်နဲ့တို့ခေါ်တဲ့ကိုလေးချင်းကိုအသုံးပြုပြီးကစားတဲ့ကစားနည်းမှာသူ့ရဲ့စွမ်းဆောင်ရည်တွေကတကယ်ဥမပါစအဟောင်းသားဖြစ်စီမဲ့အနေအထားမျိုးဖြစ်ပါသည်ဒါမှမဟုတ်တယောက်အနေနဲ့လက်နှစ်ဖက်နဲ့ဟန်ချမ်းကြီးအောင်ထိန်းဖို့တောင်မှခက်ခဲတဲ့အနေအထားမှာသူကတော့လက်တစ်ဖက်လေးကိုအသုံးပြုပြီးတော့ကင်မီကယ်ထောင်ပြသွားတာတွေ့လိုက်ရပါတယ်။ဒါကခန္ဓာကိုယ်ကြံ့ခိုင်မှုတက်တက်တွေမကဘဲနဲ့စိတ်ကိုပါအစွမ်းကုန်စူးစီးထားနိုင်မှသာလှုပ်ဆောင်နိုင်မယ့်အရာတစ်ခုဆိုတာညင်းလို့မရပါဘူး။မြင်းချမျိုးလိုနေရာဒီသားကနေပေါ်ထွက်လာတဲ့လူမျိုးရတနာတစ်ပါးကနိုင်ငံတကာအဆင့်မီတဲ့စွမ်းရည်တွေကိုပိုင်ဆိုင်ထားတာဖြစ်ပါတယ်။သူ့ရဲ့ဗီဒီယိုတွေကိုကြည့်လိုက်မယ်ဆိုရင်တော့ဒီကောင်လေးကတယွန်ဇွဲလုံးလားနဲ့ဒီအဆင့်ကိုရောက်လာတာမဟုတ်ဘူးဆိုတာချက်ချင်းသိသားစေတာဖြစ်ပါတယ်။လက်တစ်ဖက်နဲ့ခန္ဓာကိုယ်မြောက်တင်လိုက်တဲ့အခိုက်အတန့်တိုင်းမှာကြီးစုသူတွေကိုရင်သက်ရှူမောဖြစ်စေခဲ့ပါတယ်။ကဘာကျော်အားကစားမားတွေတောင်မှချိန်ပြီးတော့လေ့ကျင့်ရတဲ့လူမျိုးခက်ခဲနေတဲ့လှုပ်ရှားမှုတွေကိုမြန်မာလူငယ်လေးတယောက်ကပိုင်ပိုင်နိုင်နိုင်လုပ်ပြနိုင်တာကတကယ်မှဂုဏ်ယူစရာဖြစ်ပါတယ်။တင်လင်းခန့်ရဲ့စွမ်းရည်တွေကပြည်တွင်းမှာရင်ရက်တက်နေမယ့်အနေအထားမဟုတ်ဘဲနဲ့ကဘာကမှအတိမတ်ပြူရလောက်တဲ့အဆင့်တန်းတစ်ခုကိုရောက်ရှိနေပြီလို့ပြောရင်လည်းမမှားပါဘူး။သူရဲ့ကြိုးစားအားထုတ်မှုနဲ့မူရပါပါမီတို့ပေါင်းဆက်လိုက်တဲ့အခါမှာတော့မြင်းချမျိုးသားတင်လင်းခန့်ဆိုတဲ့နာမည်ကကာလီစတန်နစ်လောကမှာတောက်ပလာခဲ့တာဖြစ်ပါတယ်။ရှေ့ဆက်ပြီးတော့လေဒီထက်ပိုမိုအမခန်းနဲ့စမ်းဆောင်ရည်နဲ့တူနိုင်ငံကုန်ကိုစောင့်နိုင်မဲ့လူငယ်တယောက်ဖြစ်လာအောင်မဲဆိုတာယုံကြည်မိပါတယ်ခင်ဗျာ။